ကင်းနီပင်းနယ်ထဲမှာစစ်ကောင်စီရဲ့လေကြောင်းပစ်ကူမှုတွေအပြင်မြေပြင်ထိုးစစ်ဆင်မှုတွေကြောင့်မက်စလာဒုတိယအပတ်အထိစစ်ဆောင်ပီတူ2သိန်းနီးပါးရှိသွားပြီလို့ကင်းနီလူမှုအတွက်အဖွဲ့ကွန်ရက် KCSN ကထုတ်ပြန်လိုက်ပါတယ် IDP ရွှေ့ရတယ်ဆိုတော့ဒုတိယဆိုတာအခမ်းအနားတော့ဒီစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်သူတို့ထွက်ပြေးပို့ဆောင်ရတာဖြစ်တယ်ဒီနောက်တော့ဆိုတော့ကျွန်တော်တချို့ကတော့ဒီအခြားစကားကိုသူကရွှေ့ပြောင်းနေမဲ့ဒီရွှေ့ပြောင်းသွားတဲ့စကားပဲလေဘုတ်ကျဲတဲ့အတွက်ကြောင့်သူတို့ထပ်ရွှေ့ပြောင်းတယ်ဆိုတော့ဒီထက်မှစစ်ဆောင်လို့ကျွန်တော်တတ်မှတ်ထားတာရှိတယ်ဆိုတော့ခါမမြတ်ဒီဒီမော့ဆိုမြို့နယ်နောက်ပြီးတော့ခုတိုက်ပွဲပြေးထန်နေတဲ့ဟိုဖေခုံမြို့နယ်ဆရာပေါ့ဆိုတော့ကျွန်တော်တို့ပြားများတော့1000-1000လို့ကျွန်တော်တို့ပြောတယ်အခုထပ်တိုးလာတဲ့စစ်ရှောင်ဥယျာဉ်2000ဟာ2022ခုနှစ်ဖေဖော်ဝါရီ28ရက်နေ့ကနေမတ်လ13ရက်နေ့အထိအတောတွင်းမှာတိုးလာတဲ့တူတွေဖြစ်ပါတယ်။ဖေခုံမြို့နယ်ဘက်မှာစစ်ရှောင်1000နဲ့ဒီမိုးဆိုမြို့နယ်မှာစစ်ရှောင်1000ထပ်တိုးလာတဲ့အတွက်အခုဆိုရင်စစ်ရှောင်ပြည်သူ 39,115 ဦးရှိသွားပြီလို့ KCSN ရဲ့စီးရင်အရသိရပါတယ်။ဒီနှစ်ပတ်အတွင်းမှာအရက်သားတိုက်ဆုံမှု12ရောင်းနဲ့ထိခိုက်ဒဏ်ရာရရှိသူ4ရောင်းလည်းရှိတယ်လို့ KCSN ကခရူဘီယာပြောပါရယ်ထိခိုက်ဒဏ်ရာရတော့ရှိတယ်လို့ဒီလက်နဲ့ကြီးတွေကြောင့်ဒေသခါတွေ2ဦး3ဦးလောက်သူတို့ဒဏ်ရာရတာရှိတယ်ဒီထုတ်ပြပြီးနောက်ပိုင်းတရနေရဲ့တွင်းမှာထုတ်ပြချက်အရာတော့135ရပါဘောနော်အယောက်130ကျော်ပေါ့တပ်ဖြတ်ခါတဲ့လူဟိုးဒါတော့ဟိုးအနာစတဲ့ရနေအခုချိန်တည်းဒါကျွန်တော်တို့လည်းလာမိသမျှကောက်ခတ်ထားစီပေါ့ဒီထဲမြိုင်လည်းမရပါဘောနော်ဖြစ်ခတ်ဒဏ်ရာရတော့190ကျော်ပေါ့ဖေဖော်ဝါရီ16ရက်နေ့ကနေစပြီးဒီနေ့အချိန်ထိမိုးပြင်းမြို့နန်းဖက်ခုံဒီမော့ဆိုမြို့အတွင်းစစ်ကောင်စီရဲ့မြေပြင်တိုက်ခိုက်မှုအပြင်လေကြောင်းအတုံးပြုတ်တိုက်ခိုက်မှုကြောင့်အရက်တာပီတူတွေဟာနီးစက်ရနေရာတွေမှာထွက်ပြေးသိမ်းရှောင်နေရပါတယ်လူထုကတော့တပိပိရှိတာကြပါပြီဟိုးဒီပရမတ်တရောင်းလူတက်တရောင်းကလေးကသူတို့ရှိတယ်ပြည်ပြက်လာတယ်အခုကလည်းဖတ်ရှိတယ်ပေါ့လေဒီလက်နဲ့ကြီးဟိုရောက်တဲ့နေရာတိုင်းကတော့လူထုတွေရှိကိုပါပဲတိုက်ပွဲဖြစ်ဖြစ်မြင်ပြီးဖြစ်သူတို့ကတော့လက်နဲ့ကျင်းနဲ့လာလာထုတယ်ရွာတွေကိုလေဒီနဲ့လည်းကျဲတယ်ဆိုတော့စစ်ကောင်စီရဲ့အရက်တားလူထုတွေအပေါ်ပြစ်မှတ်ထားတိုက်ခိုက်မှုတွေကြောင့်စစ်ရှောင်ဥယျထပ်တိုးနေပြီးအရက်တားတိုက်ဆုံမှုတွေလည်းနေ့စဉ်လိုလိုရှိနေတယ်လို့ခုတည်နေရကပြောပါတယ်ဒီစစ်ရှောင်ပီတူတွေဟာလူသားချင်းစာနာထောက်ထားမှုအကူအညီတွေအထောက်ပံ့တွေရရှိဖို့လည်းခက်ခဲနေတယ်လို့ဆိုပါတယ်စစ်ကောင်စီကလည်းနေ့တိုင်းလိုလိုလက်နက်ကြီးတွေနဲ့ရွာတွေထဲပစ်ခတ်နေတဲ့အပြင်စစ်ရှောင်စခန်းတွေကိုလည်းလေရင်နဲ့လာပြီးဘုံကျဲတိုက်ခိုက်တဲ့အတွက်ဘေးနေရာမှမှလုံခြုံမှုမရှိတော့ဘူးလို့စစ်ရှောင်တွေနဲ့သူတို့ကိုကူညီပေးနေတဲ့သူတွေကပြောပါတယ်